ကျွန်တော်တို့ဒီ live တွေမှာပြောသွားတာဒီเนาะ live တစ်ခုမှာစိတ်ကလေးတစ်ခုပဲရအောင် live လေးတွေများလာရင်ကောင်းမွန်သောစိတ်ပြိုးထောင်တင့်သောစိတ်ကိုမှရှိတင့်သောစိတ်ကလေးတွေဟာတစ်ပြေးပြင်းနဲ့ကိုယ့်ရဲ့ယင်ထဲကိုရောက်လာလေအဲ့လိုယင်ထဲကိုရောက်လာဖို့အရေးကြီးဟုတ်ပြီเนาะယင်ထဲမှာကောင်းသောယတနာလေးတွေကိုစီထားတာเนาะယတနာကိုစီတယ်စုတယ်ဆိုတာเนาะစိတ်နေပဒမြားတွေနီလာတွေကြောက်တန်တွေကိုเนาะစုဆောင်နေတာเนาะမျိုးတင်တာမကဘူးရင်ထဲမှာရှိသောယတနာတွေကိုစုအဲ့လိုယတနာတွေရှိလာရင်ဒါကချမ်းသာတာပဲယတနာတွေများလာရင်ချမ်းသာတာပဲလေဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကခုနလိုတခိုးတွေဓမြတွေကခိုးဆိုးလူရက်လို့မရတော့ရင်တွင်းယတနာတွေရင်တွင်းယတနာတွေเนาะဟုတ်တယ်ဒါထုเนาะစူးစမ်းဆောင်ရွက်သွားမယ်တောင်းဝန်ကြီးပုံအောင်အဲ့တောင်းဝန်မယူတဲ့ဘဝကပေါ့ပေါ့တန်တန်နဲ့တန်ဖို့မဲ့တတ်တောင်ဝင်ယူတက်တဲ့သူဟာဘဝမှာလေးလေးနက်နက်ရှိပြီးတော့เนาะအဖိုးတန်တဲ့လူသားတယောက်ဖြစ်တယ်။ဘာလို့အဖိုးတန်လာလဲ။အဲ့ဒီရင်ထဲမှာယတနာတွေရှိလို့အဖိုးတန်။ဟုတ်တယ်เนาะ။ပတ်စံနဲ့ဘေးဝယ်စရာမလိုဘူးလေ။အပြင်မှာစိန်နေနီလာတွေကြောက်တွေเนาะဟိုကြောက်စိန်နေသွားဝယ်ရင်ပတ်စံနဲ့ဒေါ်เนาะဒေါ်လာတွေငွေကြေးတွေရာပေါင်းများစွာပေးမှဝယ်လို့ရတာ။အခုဒီယတနာတွေကအဲ့ဓာတွေထပ်ဖို့တန်ဖို့ရှိတယ်။သို့တော်လည်းငွေကြေးပေးစရာမလိုဘူးကိုယ့်အကူထိမ့်သိမ့်ပြုစုဖြစ်ပေါ်လာအောင်ဆောင်ရွက်ရုံပဲเนาะအဲ့တော့ယင်ထဲမှာကို့မှာယတနာကြီးရှိရင်ကိုချမ်းသာတာပဲမိကန်တသားထဲမှာเนาะရွှေအိုးကြီးထဲမှာထည့်ထားတဲ့ယတနာတွေတော့မဟုတ်ပါဘူးဒါပေမဲ့ဘယ်ထဲမှာထည့်ထားလဲမိမိယင်ထဲနှလုံးသားထဲမှာထည့်ထားတဲ့ယတနာတွေဖြစ်တယ်ဒါတွေကတကယ့်ကိုပိုင်ယတနာလို့ခေါ်ကိုပိုင်ယတနာဟိုအပြင်ကရုပ်ဝတ္ထုယတနာတွေကကိုပိုင်မဟုတ်နိုင်ဘူးရောင်းလိုက်ကိုမပိုင်တော့ပေသွားရင်လည်းကိုထားခဲ့ရမှာအမွေပေးခဲ့ရမှာတခိုးဓမြတွေခိုးဆိုးလူရက်သွားရင်လည်းပါသွားမှာမပိုင်ရင်ထဲကယတနာတွေကဘယ်သူမှလာခိုးလို့မရဟုတ်တယ်မလားခုနကပြောတဲ့เนาะယေရှုတည်တတ်တဲ့စိတ်တွေမေတ္တာစိတ်တွေတာဝန်တည်တတ်တဲ့စိတ်တွေကိုချင်းတရားတွေကိုချင်းစာနာစိတ်တွေအဖိုးတန်တဲ့ဒီစိတ်တခုချင်းတခုချင်းစီဟာယတနာထိုက်တဲ့တန်ဖိုးရှိတဲ့စိတ်တွေဖြစ်တယ်အဲ့စိတ်ဒီကိုစုသွားစုသွားမယ်ဆိုတော့ဒါယတနာဘုံကြီးပဲဖိုးနံယတနာဘုံကြီးเนาะကိုရှင်ထဲမှာရှိထားတယ်ဆိုရင်ဘလောက်ကောင်းเนาะဒီယတနာတွေပြောင်းနေမှလားတန်ဖိုးမဲ့တဲ့သူဖြစ်မှာเนาะတန်ဖိုးမဲ့တဲ့သူဖြစ်သူကအပေါ်ယံမှာပဲ brand တွေဝတ်ထားတာယင်ထဲမှာဘာယတနာမှမရှိဘူးเนาะမကောင်းတာတွေပဲရှိတယ်အပြင်မှာတော့ तू ကပြန်ပယတနာတွေကိုအပြည့်ဝတ်ထားတယ်လက်ပင်မှာလဲဆွဲကြိုးတွေငကတ်တွေเนาะလက်ကောက်တွေဆွဲเนาะဆွဲကြိုးတွေအစုံပလုံးเนาะဒါပေမဲ့စိတ်ထဲမှာကိုချင်းစာစိတ်လေးတောင်တစ်စက်မရှိဘူးမြတ်တာစိတ်လေးလည်းတစ်စက်မရှိဘူးအဲ့ဒီပြင်မနာလူချင်းဝန်တိုချင်းစိတ်တရားလည်းရှိတယ်မကောင်းတဲ့မြင်တတ်တဲ့နှလုံးသားတွေလည်းရှိတယ်အကျင်ကလည်းမကောင်းဘူးเนาะရုပ်မှာကောက်ချက်တက်တဲ့ဆင်းလဲတက်တဲ့နှလုံးသားလည်းပိုင်ထားသေးတယ်ဆိုရင်သူအပြင်မှာဘလောက်ပဲเนาะတိမ့်ထောင်ပေါင်းများစွာယတနာတွေဝတ်ထားဝတ်ထားဒီခန္ဓာကိုယ်ဒီလူကြီးဟာဘာမှတန်ဖို့မရှိဘူးလူတန်ဖို့ရတာမဟုတ်ဘူးဟုတ်တယ်မလားเนาะအဲဘာလို့တန်ဖို့မရှိရမှာလဲငါငကတ်တစ်ဖက်တင်တိမ့်900တန်တယ်နှစ်ဖက်ဆိုတိမ့်1000တန်တယ်အဲ့ဒါငကတ်မှာပဲတန်ဖို့ရှိရလေသူ့မှာတန်ဖို့ရှိတာမဟုတ်တာเนาะဆိုတော့လူမှဝတ်ထားတဲ့ယတနာတွေနဲ့လူတန်ဖို့တိုင်းလို့မရဘူးအင်းကြီးကဘယ်နှသိန်းနဲ့ဝတ်ထားတာအဲ့ဒါအင်းကြီးရဲ့တန်ဖို့လေလူရဲ့တန်ဖို့မှမဟုတ်တာအဲ့အင်းကြီးချွတ်လိုက်ရင်လူကြီးပဲကြံကြံမှာဟုတ်တယ်မလားကြောက်ပြတာလေဒါပေမဲ့လူတွေကအဲ့ဓာတွေကိုပဲသူကတန်ဖို့လို့သတ်မှတ်တာလေနော်ငါမှတကူလုံးမှသိန်းဘယ်နှရာဖို့ဝတ်ထားတာအဲ့ဓာတွေချွတ်လိုက်ရင်ရောဘလောက်တန်မလဲဒါကလည်းတန်တကယ်လူအစ်စ်အမှန်တန်ဖို့ပြောတာလူအစ်စ်အမှန်တန်ဖို့ပြောတာဟုတ်လားကျွန်တော်ပြောတာမှန်လားတဘောပေါက်မယ်နော်တကယ်သူတို့ကောင်းပုံကိုယ်တွေဆိုရင်ဘာမှဒီအရာတွေမဟုတ်ဘူးသို့တော်တကယ်ဘဝအတွက်တန်ဖို့ရှိတယ်မိသားစုအတွက်တန်ဖို့ရှိတယ်လောကကြီးအတွက်တန်ဖို့ရှိတယ်လူသားတွေအတွက်တန်ဖို့ရှိတယ်တိုင်းပြည်နိုင်ငံကြီးအတွက်တန်ဖို့ရှိတယ်ဆိုတာကအဲ့ဒီသူရဲ့အရေးချင်းစိတ်တဲ့နှလုံးသားအတွေးခေါ်ရင်ထဲမှာရှိသောယတနာတွေကြောင့်အကျိုးပြုမှုတွေကြောင့်တို့ပိုင်းတဲ့ကားတွေတိုက်တွေအိမ်တွေရွှေတွေငွေတွေယတနာတွေဒေါ်လာတွေမြေတွေမဟုတ်ဘူးအဲ့ဓာတွေကတင်ရင်ကုန်ထားခဲ့ရမှာနော်ကြက်တကောင်က
จะต้องวิ่งต้องเนี่ยเวลาไม่ท่าเลยปะเนาะจะได้ก่อนไอ้จะตีตัวเลยเนาะไอ้จะตีตัวแล้วจะต้องเนี่ยตีว่าได้จะจะโน่เปลี่ยนยาวมาจะตีอยู่จะมาตายอีกปะเนาะไอ้ที่ตีนี่เนี่ยเนาะอาจจะไม่ชีดเลยดีเจ้าฉันเอาเปลี่ยนยาวจะต้องเกวียาเลยซีเรมาตัวยาวจะต้องเกวียาซาต้าใช้มาตัวยาวเนี่ยต้องเชื่อทางยาพอเดี๋ยวมาตัวยาวเนี่ยน่าต้องเล่ายาเนาะตุนียาที่ด้านไหนเนาะใจเย็นดำบุรีกว่ากว่าวันจะตะกองลงเย็นดำบุเนาะตีว่าเนาะมาตัวยาวเลยยาหัวตะกองตีว่าเลยไอ้เราตัวยาวเนี่ยเราดำบุยาหนอตะกองตีว่าเลยตัวยาวเนี่ยเราย้ำรู้แต่ยาวตีตัวเลยแกตัวยาวไหมหัวไม่ดูหัวไม่ดูชิมไม่ได้ก็น่าเชื่อใจจุดาหาตาเบียวแล้วเนาะแต่ไม่ได้ตุ้ยเสียลีตุ้ยเสียลีตะคุแกเนาะหัวดีหนอขนาดทางไอ้เจ็ดตีตัวเนี่ยเจ็ดกูซีเรมาตัวยาวเนี่ยต้องกูน่าต้องปีเลยพอเดี๋ยวมาตัวยาวเนี่ยมีอะไรที่ยากยาวมาเนาะตัวยาวเนี่ยเนี่ยมูดีบีหรอกตีว่าเนี่ยลุยอยู่ตัวยาวไหมแกซีเรมาตัวยาวไหมลุยตีอยู่ตัวยาวมูนี่นี่แต่อะไรเตะมาลานเนี่ยจะไปไหวมั่งเท่ามาเว็บมูนี่นี่แต่ละก้าปีจะมาเลยเนาะดีลุยตีละก้าปีจะรู้ป่ะจ๊ะมันเลือดทั่วปีมาเท่าเดิมอ่ะเป็นเนี่ยดีลุยแบบที่ลุยลายยาวนั่นแหละเนาะแต่ตามมาเจอเนี่ยละก้าปีเราไม่อยู่เปลี่ยนอยู่ว่าไอ้ลุยอยู่ลุยตีบาดแผลมันไม่ใช่หรอกยาวลงไม่ยาวเท่าเดิมลูเตียาวลงไม่ยาวหรอกเจ็ดเดียวเดียวน้อยตอนนี้นี่เตียเราตัวยาวเองเนาะยาวดีแล้วลูแตงโมสุดาบาเล่ลูแตงโมสุดาเนาะแล้วเมื่อคนนั้นก็ดีเนาะเจ็ดเดียวเดียวน้อยดีสุดาทุกวิคันอากูดีอัตาวเนาะลูเรียชับยุบซาตาวจ้าลูตาแตงโมจะคู่ปีบีดเอาไว้ลูว่าชับยุบซาตาวดูมันเนี่ยแล้วเปลี่ยวจะไหนลูแตงโมสุดาไอ้ที่อปอยังอ่ะชีเดขนาดกูบอดี้จีเลยมาหอบมูนะตัวท่าเนี่ยช่วยมวยจันนารีนะอะไรมีตัวบุลเลยไหมนะตีกันตีเลยตีสองตัวเราแบบนี้เลยนะวัวท่าเนี่ยนักเกดีนะลักษณ์ดีสวยจูดีอะก็งพิ้วจ้าละไปเลยเข้าใจไหมล่ะนั่นมีแต่จูจัดเด็ดเท่ามาโอ้นั่นมีอะไรบ้างอยู่ด้วยอยู่ด้านมาเลยส่วนอะก็งูตันบุชีได้ยังไงลูกขนาดกูมาหัวท่าเลยแต่บูชีได้ยาดีอากงลงเท่าเนาะทำเองจะเท่าเนี่ยเอาหัวจะเทเนี่ยสองจะเทเนี่ยแต่ขาได้มีเมียวเชียนเมียวมาเมียวเชียนมีตัวจูเซได้เทเลยดาบที่ขนาดกูอียาหัวท่าเลยเลสโซเราดังแต่บูไม่ชีดองหัวท่าเลยนักกะเราดังแต่บูไม่ชีดองนักกะเดี๋ยวเลสโซเดียวเพียวอยู่ท่าเลยที่หลังเงาเงียบดูมาเพียวไม่อยู่ท่าอากงมีโชว์ไปไล่ดอกตีเองบ้ามาแต่บูไม่ชีดองสุดรอดจะนอรู้ว่ามันตีกันลูกแต่บูแต่บูชีตัวนี้ทายจริงสุดละคนนั้นลูกก้าวมองเนี่ยจูบิวมูดิเลิกตัวจริงฮะกูเอ๋ยบอยแต่บูเว้ยนะกูยัดแล้วเวทตัวละยูตัวละสู้ตัวละกงท้าแกยังมาดีช่วยเบสสู้มีเบสสู้กงท้าแกยังมาพอลูกช่วยดีมีดีดอลลาร์ดีสู้เลยแต่บูชีเดี๋ยวจะไปสู้จ้าละถ้าสู้ยินเนี่ยยินเนี่ยก็นะกูจินตยาดีกูดูตยาดีนั่นลงตาจีดุยดีอะไรพอลูกแต่บูชีอะไรสู้อ่ะถ้าเรียกตีเนี่ยมาก็มาเปลี่ยวตัวผมดูมาเลยอยู่ท่าลุงเหมียวเพราะว่าแตมโบลุแตมโบตีโบอุบมาเบียดเนาะอุบมาเบียดเนาะจะอุตะลงมาเราเนาะตุแตมโบดูสิลุยตีตัวเองแตมโบไม่สิหรอกเนาะเสียตัวเยอะเจ้าแตมโบเนี่ยเอาละไอ้ลุงเหมียวอะไรแมนนี่ไปเนาะอะไรแมนนี่ไปเนาะถ้าเจ้าเตยสุบิมาเปียบยาละเนาะถ้าอุบมาลีเปียบยาสีเรามาจัดตะกองเวลาเนาะดีนี่อเมจัดตาเวลาเลยเองดูเองได้ดีเนาะชับยุซาดาวจามเปียบเลยเนาะจัดตาเวลาเลยสีเรียนี่เวลาเลยงาเวลาเลยงาเกินลูกซ่าไหมงาอากองไลจีจีไปเปียบจ้าเนาะถ้าไม่อะไรตีได้ยาดีไปเลยมาเจ้าโดงาตีแล้วไม่เจ้าหัวตีแล้วไม่เจ้าจะตีแล้วไม่เจ้ามาเลยจัดกองลงเกินนั่นแหละจะตีแล้วไม่จับรู้ตีตีลายเนาะจับนะอารมณ์อยู่เพียงเดียว
ကဲဒါပါတော့ဒါကြောင့်ကျွန်တော်တို့ကလူရဲ့တန်ဖိုးဒီကမိတ်ဆွေ life and success life ဆိုတာအဲ့ဘဝပဲသူဘဝရှင်သန်နေခြင်းမှာတန်ဖိုးရှိတဲ့အတိတ်ပဲရှိတဲ့သူသားတွေကိုကျွန်တော်တို့ရဲ့ဒီ life and success ကတယောက်ချင်းစီကျွန်တော်တို့ရဲ့မိသားစုဝင်တွေကိုအဖိုးတန်တဲ့လူသားတွေဖြစ်စေခြင်းတန်ဖိုးရှိတဲ့လူသားတွေဖြစ်စေခြင်းเนาะမလူသားသေးတဲ့နာမည်မသေးဘူးဆိုတာသူ့ရဲ့ခုနရင်ထဲရအရာတွေမသေးဘူးလူဆိုတဲ့ body ကြီးကတော့မရှိလိုက်မရှိတော့သူ့ရဲ့ဂုံသတင်းတွေဘယ်တော့မှမသေးဆုံးဘူးဂုံသတင်းကအရေးကြီးတယ်ဂုံသတင်းမှွေးပြန့်တယ်အရေးကြီးတယ်ဟုတ်တယ်မလားเนาะသေဆုံးသွားတဲ့တန်ဖိုးရှိတဲ့လူသားတွေကဘာပေါ်မှာအများကြီးပဲဒီလူတွေမရှိပေမဲ့ဒီလူတွေရဲ့နာမည်ဒီလူတွေရဲ့ဂုံသတင်းဒီလူတွေရဲ့အရေးအသွေးဒီလူတွေရဲ့စိတ်ဓာတ်တွေကိုရှင်သန်နေတဲ့လူတွေကအခုအထိပြောစမှတ်ပြုပြီးလိုက်လံအတူခိုးကျင့်ဆောင်နေကြတော့မယ်အဲ့လူတွေကတော့မရှိတော့ပါဘူးသို့တော့အဲ့ဒီလူတွေရဲ့ရင်ထဲကတန်ဖိုးတွေကိုလူတွေကအခုအထိကျင့်သုံးနေကြတော့ပြောနေကြတော့စာတွေနဲ့ရေးနေကြတော့ကြပြားတွေဆက်နေကြတော့အချင်းချင်း lesson ကန်မျှဝေပေးနေကြတော့ဟုတ်တယ်မလားနော်အဲ့ဒါတန်ဖိုးကြတဲ့တချို့တန်ဖိုးမရှိတဲ့လူတွေနော်ဂုံသတင်းမွေးပြန်မရှိတော့တဲ့လူတွေတောင်မှသူ့ရဲ့ဂုံသတင်းမွေးပြန်တချို့ကရှိနေကြတဲ့သူ့ရဲ့မကောင်းသတင်းကြီးကပြန့်လွန့်နော်မကောင်းသတင်းကြီးကပြန့်လွန့်အာတင်းတေသွားတော်စောကြီးဟုတ်တယ်ဆရာစောကြီးဒီကအဲ့လိုပဲနော်လောကကိုဘယ်လောက်ထိအကျိုးပြုခဲ့တယ်ဒါကအရေးကြီးတယ်လူသားသေးတဲ့နာမည်မသေးဘူးတချို့ကလူမသေးသေးဘူးနာမည်သေးနေတဲ့သူတွေရှိတယ်ဟုတ်တယ်မနာမည်နာမည်ရသေးနေပြီလူကသာအမလေးအသက်ရှည်နေတာအသက်ရှင်နေတာအသက်ရှင်အောင်အသက်ရှည်အောင်မနေလို့နေတာနာမည်သေးတာကြားလာပြီသူ့နာမည်ကသေဆုံးသွားပြီနော်ရှိတယ်လေဟုတ်တယ်မနော်အခုလည်းတွေ့ကြမြင်ကြမှာနော်သူ့နာမည်အရင်တော့ပျောက်သွားတယ်နော်တတိုင်းမီတော့ဝိုင်းဆဲသူ့နာမည်အရင်တော့ပျောက်သွားနာမည်ကတေလွန်မကလို့နော်အဲ့လိုမျိုးတွေဖြစ်နေလူကတမလွန်မရောက်သေးဘူးနာမည်ကတမလွန်ရောက်သွားတယ်လူကမသေးသေးဘူးနာမည်ကငရဲကြနေနော်နာမည်ကငရဲကြနေအဲ့ဒီလိုမျိုးဟုတ်တယ်မလားအဲ့အရာဒီနော်ဒါသူဟာဘလောက်တန်ဖိုးမဲ့တယ်လဲတန်ဖိုးရှိတယ်လဲနော်အကျိုးပြုတယ်လဲမပြုတယ်လဲဆိုတော့အကျိုးဆက်တွေပဲအကျိုးဆက်တွေပဲနော်အဲ့ဒါကျွန်တော်တို့ရဲ့ဒီကနော်တငယ်ချင်းတွေမိတ်ဆွေတွေညီကိုမောင်နှမတွေမိသားစုဝင်တွေအားလုံးတယောက်ချင်းစီတိုင်းကတော့တကယ်ကိုယတနာထိုက်တဲ့နော်ယင်တွင်းယတနာထိုက်တဲ့ဖိုးတန်လူသားတွေဖြစ်ပြီးတော့နော်နိုင်ငံတိုင်းပြည်ကဘာကြီးကိုခဏထားအောင်ကိုယ့်ရဲ့မိသားစုတွင်းမှာကိုတကယ်ကိုယတနာထိုက်တဲ့သူဖြစ်နေပြီဆိုရင်မိသားစုတွေအတွက်တန်ဖိုးရှိတာသူဖြစ်မှာဖြစ်ပါလေနော်အာဒါဒီနေ့ဆွေးနွေးတဲ့အရာလေးဟုတ်တယ်မနော်နာမည်သေးတာနဲ့နာမည်မသေးတာဟုတ်တယ်နော်နင်းနင်းဟုတ်ပြီနည်းနည်းလည်းဟုတ်တယ်အဲ့ဒီလိုမျိုးဆိုတော့နာမည်ကုန်တဲ့င်းမွေးပြန့်ခြင်းနာမည်ဇိုးနဲ့ကြော်ကြားခြင်းနော်ကြော်ကြားလာခြင်းတောင်မှမတူဘူးလေနော်နာမည်ဇိုးနဲ့ကြော်ကြားတာနဲ့နာမည်ကောင်းကုန်တဲ့င်းပြန့်လွင့်တာနဲ့အဲ့ဒီလိုမျိုးဖြစ်တယ်ရပါမယ်နော်အဲ့ဒါဆိုဒီနေ့သိမြင်သွားလိမ့်မယ်နော်ကိုယ့်ရဲ့တန်ဖိုးဆိုတာနော်နောက်တစ်ခုကတာဝန်ဆိုတာတာဝန်နဲ့ပတ်သက်တာတန်ဖိုးနဲ့ပတ်သက်တာယတနာနဲ့ပတ်သက်တဲ့အကြောင်းလေးတွေကိုပြောပြတာဖြစ်ပါတယ်ရမယ်နော်အဲ့တော့လောလောဆယ်ကိုယ်မှာစစ်မှန်သောယတနာရှိဖို့အရေးကြီးပါတယ်နော်ကိုယ်မှာခုနလိုရုပ်ဝတ္ထုယတနာတွေလူတွေကရုပ်ဝတ္ထုယတနာတွေမရှိတာကိုပဲလောကကြီးမှာသူ့ကိုယ်သူဆင်းရဲလာပြီလို့ထင်တာငါမှာရွှေလည်းမရှိဘူးငါမှာဆွဲကြိုးလည်းမရှိဘူးလက်စွပ်လည်းမရှိဘူးစိန်လည်းမရှိဘူးကြောက်လည်းမရှိဘူးအဲ့ဒါအဲ့ယတနာတွေဟိုမရှိဘူးဆိုပြီးတော့စိတ်သက်တည်ကြကြအဲ့ဒါတွေမဆိုင်ဘူးအဲ့ဒါတွေကတကယ့်ယတနာတွေမဟုတ်ဘူးတကယ့်ယတနာတွေဒီနော်သိရင်တော့မပြောက်ပြတ်သွားတဲ့ငွေနဲ့တောင်တန်ဖိုးဖြတ်လို့မရတဲ့ယတနာတွေကိုယ်မှာရှိရင်ကိုယ်ဟာချမ်းသာတော့နော်ယတနာပိုင်ရှင်ဖြစ်ပါတယ်ဆိုတာလေးကိုလည်းဒီနေ့ live လေးမှာသိစေချင်ပါတယ်နော်ဒါကလည်းစာအုပ်တအုပ်စာလောက်ညှဝေမှုတစ်ခုလောက်ဖြစ်ပါတယ်ဟုတ်တယ်မလားနော်အဲ့တော့စာပေတွေကိုဖတ်ရှုရင်းနဲ့တိလာတဲ့အတိတွေပြန်မျှဝေတော့စာအုပ်ဖတ်စရာမလိုပဲနဲ့ကျွန်တော်တို့ကမြင်လာတယ်နော်ဒါပေမဲ့လည်း live လေးကြည့်ပါစာအုပ်တွေလည်းဖတ်ပါနော်စာအုပ်တွေဆိုရလဲကိုယ့်ကိုယတနာတွေတိုးပွားစေတော့အရာတွေဖြစ်ပါတယ်နော်
ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။